တတိမထားမလိုက်ခင်ပါပဲကိုယ့်ရဲ့ပုံစံမှာလုံငုံစရာကြီးဖြစ်နေပြီလားဒီအကြောင်းအရာကိုနားထောင်တာနည်းနည်းတော့အဆင်မပြေဖြစ်နေပါတယ်ဘာလို့လဲဆိုတော့ဒီဗီဒီယိုထဲမှာပါရဲ့အချက်တချို့ကတခြားလူကြောင့်ပုံပဲနဲ့ကိုယ်လည်းဖြစ်နေနိုင်လို့ပါမင်းတို့ပုံစံမှာကြုံမှုကြလားသူကဆိုးလည်းမဟုတ်ဘူးစိတ်ထားမကောင်းတာလည်းမဟုတ်ဘူးဒါပေမဲ့လူတွေကသူ့တဖြည်းဖြည်းနဲ့ရှောင်ပဲလုပ်ကြတာမျိုးပြီးတော့ထူးဆန်းတာအဲ့လိုလုပ်ရတယ်ဆိုရင်အကြောင်းပြချက်လည်းကြီးကြီးမားမားမရှိနေပြန်ဘူးရှင်ပြစကားများတာမျိုးလို့ဆိုလေမဟုတ်နေပြန်ဘူးပြီးတော့အဲ့ရဲ့အပြုတ်မှုတွေကိုတခါတလေကိုယ်တိုင်တော့မသိလိုက်ပဲနဲ့လုံးမိတာမျိုးဖြစ်ပါတယ်ဒီနေ့တော့ဖြိုးကဘာကြောင့်ဒီလိုဖြစ်ရဆိုတဲ့အကြောင်းပြချက်သုံးခုပြပြမှာဖြစ်ပါတယ်ပထမချက်ကအရာရာကိုဝေဖန်တတ်တဲ့သူတွေသူတို့ကကိုယ့်ဘက်ကဘာပဲလို့တရားအဓိပ္ပာယ်မရှိဘူးဒါမားနေတယ်အဲ့လိုမှတ်ချက်တွေအများအားပါနေတတ်တယ်အစပိုင်းမှာတော့ဒါကတော့ပွင့်လင်းနေလူသားတွေလို့ထင်မယ်ကြာလာတဲ့ခါကျသူတို့နဲ့နေရတာတကယ် heavy ဖြစ်လာတဲ့ခံစားချက်မျိုးပေါ့ကိုယ့်ဘက်ကဘာပဲလို့ evaluate လုပ်နေတဲ့ခံစားချက်မျိုးပေါ့ honestly ဖြိုးဖို့တိုင်းလည်းအဲ့လို relationship မျိုးကြောက်ခဲ့ပူပါတယ်ကြာလာတဲ့ခါကျတော့ကိုယ့်ရဲ့အကြောင်းအရာမပြောချင်တော့ဘူးပေါ့ဆိုလဲဆိုဘယ်သူမှကိုယ့်အနေနဲ့ jet လုပ်တဲ့နေရာအမြဲတမ်းဝေဖန်နေတဲ့ပုံစံမှာလုံးဝစိတ်လို့ကိုယ်လုံးမနေကြတော့ပါနောက်ချက်ကအဲ့ဒါတော့ချက်ချင်းကောက်ွယ်တတ်တဲ့လူတွေသူတို့ကကိုယ့်ဘက်ကနေအကြံပြုချက်တေးသေးလေးပြီးရင်တော့မှသူတို့အထက်လုပ်ပါလေဆိုပြီးရှင်းပြရတာပဲလူတွေမသိတာကိုယ့်ဘက်ကပူပြီးရှင်းပြလေလူတွေကသိမှတန်ရဖို့ရှိနေတယ်ဆိုတာအဲ့ဒါမို့လို့ relationship တွေမှာယုံကြည်မှု honesty ကတဖြည်းဖြည်းနဲ့ယုံနေလာတာပဲဖြစ်ပါတယ်နောက်ဆုံးချက်ကအရန်ကိုအရေးကြီးပါတယ်အဲ့ဒါတော့အစိုးမြင့်တတ်တဲ့သူဆိုလို့စိုးဝါးစကလုံးတွေအမြဲတမ်းပြောနေရမျိုးပုံတော့သူတို့နဲ့နေရောကိုတိုင်းရော energy drain ဖြစ်တာမျိုးကြုံမှုကြတယ်မလားဖြိုးဆိုရင်ဖြိုးပေးမှအဲ့လိုလာညင်းနေလေတနေ့ကုန်ဘာမှလှုပ်ချင်စိတ်ကိန်းချစ်စိတ်ဘာမှကိုမရှိတော့တာဆိုတော့အဲ့ဒါထက် relationship မှာလေကိုဘာပြောခဲ့တာလဲဆိုတာတစ်ဖက်လူကအတိအကျမမိချင်မှမမိမှာနော်ဒါပေမဲ့ကိုနဲ့နေခဲ့ရတော့သူတို့ဘယ်လိုခံစားခဲ့ရတာဆိုတော့သူတို့လုံးဝကိုမမေ့ကြပါဘူး။နားမှာရှိနေတဲ့အချိန်တော့သူတို့စိတ်ထမ်းမှုရှိခဲ့ရလားစိတ်ကိုလိုနဲ့ပြောခဲ့ရလားဒါမှမဟုတ်စိတ်ကိမှန်ခဲ့ရလားစိတ်ညစ်နေခဲ့ရလားဆိုတာကိုသူတို့လုံးဝကိုမမေ့ကြပါဘူး။အဲ့လိုဖြစ်ရဆိုလို့တရားအန်ဒီရှိလို့ဒါမှမဟုတ်တရား performance ဖြစ်လို့ဆိုပြီးတော့လုံးဝမဟုတ်ဘူးနော်။သူတို့ကဘာလို့ရှောင်ထွက်သွားရလဲဆိုရင်သူတို့စိတ်ကိမှန်တဲ့ relationship ကနေရှောင်ထွက်သွားကြတာကြောင့်ဖြစ်တယ်။ဒါပေမဲ့အဲ့လိုလူတွေကလည်းလူဆိုးရတော့မဟုတ်ဘူးနော်။ဒါပေမဲ့တခါတလေကိုယ်ပြုမှုကိုတတိမထားမြင်တဲ့လုံမိရဲ့အရာတွေကြောင့်လည်းဖြစ်နေပါတယ်ဆိုတော့ဒီအကြောင်းအရာတွေကိုချက်မှတ်နဲ့ကြည့်ရတဲ့ awareness နဲ့ကြည့်ဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့တတိထားမိခြင်းကပြောင်းလဲခြင်းအစမလို့ပါဒီဗီဒီယိုကနေပြန်ပြီးစဉ်းစားကြရတဲ့တစ်ခုကဒီလိုဘလိုတွေကိုငါဘက်ကနေဘလို့ we family ဆိုတာမျိုးဟုတ်ပါဟိုနားမှာရှိနေတဲ့ချိန်သူတို့ဘလို့ခံစားရလဲဆိုတာမျိုးဖြစ်ပါတယ်ပြီးတော့လူတွေကသိပ္ပပဖြစ်လို့အနားမှာရှိနေကြတာမဟုတ်ဘဲနဲ့စိတ်ဆမ်းမှုပေးနေလို့ရှိနေကြတာပါပြီးတော့ဒီအချက်ကိုလူအများစုကအရာရာနောက်ကျပြီးမှသဘောပေါက်ကြတာမျိုးပါဆိုတော့ဒီရောဘယ်အချက်တွေကိုလုံးနေလဲ